لله وحده والصلاة والسلام على من لا نبي بعده وعلى آله وصحبه ومن والاه. أما بعد فأعوذ بالله من الشيطان الرجيم. بسم الله الرحمن الرحيم. سبحان الذي أسرى بعبده ليلا من المسجد الحرام إلى المسجد الأقصى الذي باركنا حوله لنريه من آياتنا إنه هو السميع البصير. عن أنس رضي الله عنه قال قال رسول الله صلى الله عليه وسلم: مررت على موسى ليلة أسري بي عند الكثيب الأحمر وهو قائم يصلي في قبره. رواه الإمام الهمام المسلم في صحيحه. صدق الله العظيم وبلغنا رسوله النبي الأمي الكريم ونحن على ذلك لمن الشاهدين والشاكرين والحمد لله رب العالمين. اللهم صل على محمد وعلى آل محمد وأنزله المقعد المقرب عندك. الحمد لله. مسي چوسني مسي چوسطو Q season general Miraj Akangana Igni Inshallah Tala Nauso a pine pin left him a pinely General Sati Gulu season Gutin Sama Kide. Assalamu alaikum wa rahmatullahi wa barakatuh. Loshmiyat Kinine Tamamyaji Muhammadur Rasulullah sallallahu ta'ala alayhi wa sallam go Miraj Kaizen go Kodware Miraj to Raga Janamania Piobi Burak go Tabide now Paima Miraj net Tamamyaji sallallahu alayhi wa sallam ga Kaisa Kere Miraj Lule Kore Ragu Sulam Lule Kore Tony Lagame Mirkat Lule Kore Sra Janamania Timbiagin Adiniama Tamamyaji Muhammadur Rasulullah sallallahu ta'ala alayhi wa sallam ga Abu Nabi Tamandori Alone da Imamad Lo Bido Tue So Bida Now Paima Raitul Mamur Mamimie Apoda Le Tue Tue Bida Now Paima Agu Apoguta Kanima Da Bakar Siddiq radiyallahu ta'ala anhu ya yonge Parishtari ka api daga piore Tue etane api daga piore Tame toaya utwara aro Jau tuara karo, tiau tetwa tuare, Tamamyaji sallallahu alaihi wasallam dabare be, apogu raf sure, ari kozo, ari asining usi bido ari ani Tamamyaji sallallahu alaihi wasallam dabare loshmiyat hano pagu tuage, ari matamando chani malashi de aitu rabbi nura, ngashingu ngani ne tuigere da nur phede so bido, ari ye chingaungu, Tamamyaji sallallahu alaihi wasallam dabare ube loshmiyat chimine. Mania dan Musa alaihi salatu wassalam adita ne patta bido timbia ge dan Musa ka adita piu ge loshmia thano bagani dua taung ge toni lagao me nauta Ibrahim alaihi salam ne patta bido le lare loshmia thano ba utaung ne ya Allah chanogu Allah chanole pu myo jene su bido loshmia ka pyo le mayao wa id qala Ibrahim rabbi arini kayfa tuhyi al-mauta qala awalam tu'min قال بلى ولكن ليطمئن قلبي قال فخذ 4 من الطير فصرهن إليك ثم اجعل على كل جبل منهن جزءا ثم ادعهن يأتينك سعيا واعلم أن الله عزيز حكيم. سبيرا لوشمي تنو مي قرآن آيات أري أو ما حضرت عزير عليه السلام نے پتہ دے پائیں شیرے گانا شیرے انشاءاللہ تعالی نبی تمنو میا سیزن جائے ارے لالم ابا دنیا ما Tamamyaji sallallahu alaihi wasallam ga agu pau tuare Winyi ni ne be tui da mo khana ku ne tui re sura ne patta bi chano timbia ge khana ku ne tui re sura chano timbia ge khana ku ne ba takare mulakat phit ge winyi ne be mulakat phit da mo ado apo gu yau bi loshmia ne tui bi de nau pai mari ma timbia me fazail li masail li aqaid di alube akhanga nari karo amyai be asama chano timbia ge la mati hu Tamamyaji sallallahu alaihi wasallam go di khaizin go loshmia ga khoge raga ari male koi loi myai shire chanoru amya ti da raga namaz to yu re lu timbia ma namaz to yu ra mo bu namaz ka loshmia ga pyama lat saung 3 ခုအနေနဲ့တစ်ခုထည့်ပြီးတာ
နောက်ထပ်နှစ်ခုလည်းရှိတယ်အဲ့ဒါကျွန်တော်ဒီနေ့ပြောမယ်အဲ့တော့အဲ့ဒီထဲမှာတမန်တော်ကိုအလ္လာဟ်ကခေါ်သွားတာကကမ္ဘာလူသားတွေအားလုံးထဲမှာနဗီတမန်တော်တွေပါအပါဝင်အကုန်လုံးထဲမှာတမန်တော်ဆလ္လာလာဟူအလိုင်ဝါဆလမ်ကိုမြင်မာတဲ့အစင်တန်းပေးဖို့အီလမ်ချီးမြှင့်ဖို့တိပညာတပ်ပညာရှိသမျှအလ္လာဟ်ဖန်ဆင်းထားတဲ့အီလမ်အဲ့ဒီအီလမ်ကိုချီးမြှင့်ဖို့လောရှမြတ်အနေနဲ့တမန်တော်ဆလ္လာလာဟူအလိုင်ဝါဆလမ်ကိုကမ္ဘာလူသားထက်ပိုမိုပြီးတော့ဒါအစင်မြင့်တဲ့ခန္ဓာနာအစင်မြင့်တဲ့အီလမ်ကိုအခမ်းကဏ္ဍတွေကိုချီးမြှင့်မှုအတွက်လောရှမြတ်ကမိမိရဲ့တမန်တော်ကိုမေရာဂျ်ကိုခေါ်ဆောင်သွားတယ်အဲ့ဒါသက်ရှိကုလဒီဆပ်နဝရအလ္လာဟ်မန်ကဒဝနတ်မန်နာဇကရီယာဆပ်ရာမတ်တူလာလီနဲ့ဒါတင်ပြထားတဲ့အီလမ်ကိုပေးဖို့ခေါ်သွားတာနမတ်ကိုပေးဖို့လောရှမြတ်ခေါ်တာမဟုတ်ဘူးနမတ်ကအပြန်မှာလောရှမြတ်မိမိရဲ့တမန်တော်ကိုလက်ဆောင်ဖြစ်နေထည့်ပြီးတယ်အခုအပြန်မှာတော်မြတ်ကြီးဆလ္လာလာဟူအလိုင်ဝါဆလမ်ကအခုလိုပဲrafနဲ့တွားတယ်ပေါ်တွေ့တယ်လောရှမြတ်နဲ့တွေ့တယ်တွေ့ပြီးတော့စကားတွေပြောတယ်ပြောပြီးတဲ့နောက်ပိုင်းမှာအဲ့ဒီမှာလောရှမြတ်ကအမှန်ရီဝါယတ်ထဲမှာလာရှိတယ်ကျွန်တော်မြတ်ကုရ်အာန်ကိုကျွန်တော်တို့ကမေးကြည့်တော့ကျွန်တော်တို့ကိုဂျန်နတ်၈ပေါက်ရှိတယ်အဲ့ဒီကဘာဂျန်နတ်ပေးမလဲဆိုတော့ဂျန်နတ်တုလ်ဖီရဒေါစ်ပေးမယ်လို့ကုရ်အာန်ကပြောနေတယ်ဂျန်နတ်တုလ်ဖီရဒေါစ်ပေးမယ်လို့ကုရ်အာန်ကပြောတယ်အဲ့ဒါကကုရ်အာန်ကတင်ပြတယ်ဂျန်နတ်တုလ်ဖီရဒေါစ်ကကျွန်တော်တို့ရရင်တမန်တော်ကဘာဂျန်နတ်ရမယ်အဲ့တော့မြတ်ဆလ္လာလာဟူအလိုင်ဝါဆလမ်အတွက်ကလောရှမြတ်ကဂျန်နတ်တခုတတ်မှတ်ထားတယ်အဲ့ဒီဂျန်နတ်ကိုပညာရှင်တချို့ကဝစီလာလို့လည်းခေါ်တယ်ဝဘာဆူမကာအဇန်ပေးပြီးတော့လို့ရှိရင်ကျွန်တော်တို့ဒူအာတောင်းတယ်အလ္လာဟူမရဘ္ဘဟာဒီဒါဝတ်တာမ္မာဝဆလာတ်အလ်ကာအီမာအာတီမုဟမ္မဒန်အလ်ဝစီလာတဝလ်ဖဒီလာဝစီလာနဲ့ဖဒီလာအဲ့လိုပဲမကာမီမဟ်မူဒ်တမန်တော်ကိုဒါချီးမြှင့်မယ်Liwai hamd lo le khore elwe maqami mahmud toni lo kaw me hamdi da Allah toni lo ai loမျိုးတော်မြတ်sallallahu alaihi wasallam ရဲ့နာမည်မှာကhamd ဆိုတဲ့စကားလုံးပါတယ်အဲ့လိုပဲ Muhammad ဆိုတဲ့စကားလုံးမှာ hamd ပါတယ် Ahmad ဆိုတဲ့စကားလုံးမှာ hamd ပါတယ်အဲ့တော့ဒါဒီအားလုံးတော်မြတ် sallallahu alaihi wasallam ရဲ့ဒါ khususiyat တွေဖြစ်တယ်အဲ့တော့တော်မြတ် sallallahu alaihi wasallam ကိုလောရှမြတ်က Jannatul Firdaus ထမြင့်တဲ့အဆင့်ကိုပေးမှာဝစီလာလို့ခေါ်တယ်။အို Mahbub အတင်းရဲ့ sallallahu alaihi wasallam အတင်းရဲ့ummati ကိုငါက Jannatul Firdaus ပေးမှာ inshallah ummati ကို Jannatul Firdaus ပေးမှာအီမန်ရှင်မုအမင်တွေအားလုံးကိုအမျိုးသားအမျိုးသမီးအကုန်လုံးကိုပေးမယ်အီမန်နဲ့တကွလာရင်အကုန်လုံးပေးမယ် inshallah ရာဒီ Jannatul Firdaus ကသူတို့ကိုပေးမှာငါတမန်တော်ကိုငါပါပေးမလဲဆိုတော့ငါတမန်တော်ရဲ့နေရာကအဲ့ဒီ Jannatul Firdaus ရဲ့အပေါ်မှာ Arash အေးအာဝတာရှေ့တဲထဲမှာရှိတယ်အလ္လာဟ်ပြောတယ်ငါတမန်တော်ငါရဲ့အခြေဆုံးတမန်တော်နေငါမျက်စိရှိရနေနည်းနည်းမှတမနစ်မှတမဟုတ်မှကွယ်လို့မရဘူးတဲ့အဲ့ဒီမှာငါနေကိုထားမှာ24နာရီအလ္လာဟ်ကသူ့ရဲ့နဗီကိုကြည့်နေမယ်နဗီကသူ့ရဲ့အရှင်ကိုကြည့်နေမယ် Subhanallah alhamdulillah Subhanallah al-azim အဲ့လိုအစဉ်အနှံမျိုးကိုအလ္လာဟ်ရှင်ကမိမိရဲ့တမန်တော်ကိုချီးမြှင့်အဲ့တော့ဒီနေရာမှာအခုလာနဲ့တွေ့ပြီးတော့အခုပြန်လာတဲ့အချိန်မှာမလာခင်မှာတော်မြတ်ဆလ္လာလာဟူအလိုင်ဝါဆလမ်ကအလ္လာဟ်ရှင်ရဲ့ထံတော်ပါမှာသုံးခုသောအရာနဲ့ပတ်သက်ပြီးတော့တော်မြတ်ဆလ္လာလာအလိုင်ဝါဆလမ်အွမ်မတ်တခုလုံးရဲ့ကိုစားအခုလိုဂရီးပြုတယ်ဘာတင်ပြလဲဆိုလို့ရှိရင်အတ္တဟီယာတုလ illah ဝတ်ဆလဝါတုဝတ်တယီဘာတုနှုတ်နဲ့ပြုခြင်းနဲ့အီဘာဒတ်မှန်သမျှအားလုံးအလ္လာဟ်အတွက်ဖြစ်ပါစေထိုနည်း၎င်းပဲခန္ဓာကိုယ်နဲ့ယဉ်ပြီးတော့ပြုလုပ်တဲ့အီဘာဒတ်မှန်သမျှအားလုံးလည်းအလ္လာဟ်အတွက်ဖြစ်ပါစေထိုနည်း၎င်းပဲဥစ္စာပစ္စည်းနဲ့ယဉ်ပြီးတော့ပြုလုပ်တဲ့အီဘာဒတ်တွေအားလုံးငွေကြေးသုံးဆွဲပြီးတော့ပြုလုပ်တဲ့ infaq fi sabilillah ဆိုတာအဲ့ဒါလည်းအလ္လာဟ်အတွက်ပဲဖြစ်ပါစေဆိုပြီးတော့ဂရီးပြုလိုက်ဂရီးပြုပြီးတော့ပြန်လာတယ်ဒီနေရာမှာအတ္တဟီယတ်Qawli ibadat ဒါကဘာအတွက်လဲဆိုတော့ဒါက Iqra လို့ခေါ်တယ်ဒါကို Iqra လို့ခေါ်တယ်နှုတ်နဲ့ Iqra လုပ်လိုက်တယ်ဝင်ခံလိုက်တယ်အလူတယောက်ကနှုတ်နဲ့ဝင်ခံပြီးဆိုရင်အဲ့ဒီနှုတ်နဲ့ဝင်ခံမှုအတွက်ကအခုနောက်လိုက်ဖို့ခန္ဓာကိုယ်ကလိုပြီးခန္ဓာကိုယ်ကအင်အားတောက်တယ်လေခန္ဓာကိုယ်နဲ့လက်တွေ့အဲ့ဒီနှုတ်နဲ့ပေးထားတဲ့ဂရီကိုတီးဖို့အတွက်ခန္ဓာကိုယ်ရဲ့အင်အားကလိုပြီးအဲ့ဒီမှာရှင်းမှာခန္ဓာကိုယ်ရဲ့စကားလုံးကိုတုံးတယ်ဝတ်တယီဘဝဆလဝါတုသူ့ကိုတုံးတယ်တမန်ဘဒနီအီဘာဒတ်တွေခန္ဓာကိုယ်နဲ့ယဉ်ပြီးတော့လုပ်တဲ့အီဘာဒတ်ဥမာရူကူဆဂျဒါကယမ်ဘာညာစသည်အပြင်အကုန်လုံးအဲ့တော့ဒီနေရာမှာ
ခန္ဓာကိုယ်နဲ့ယဉ်ပြီးလုပ်တဲ့ ibadat အဲ့ဒါကအခုပါရမယ်ဘာဖြစ်လို့လဲနှုတ်နဲ့ဂရိပေးလိုက်ပြီအခုနှုတ်ကိုဂရိပေးလိုက်တဲ့အတွက်ကြောင့်ဒီခန္ဓာကိုယ်ကပါလိုက်ရောပြီဆိုရင်အလိုလျောက်ငွေချင်းရအဲ့ဒီမှာသူကထွက်တော့မယ်လူတယောက်ကသူ့ရဲ့ခန္ဓာကိုယ်မပါဘူးစိတ်မပါဘူးဆိုရင်သူပြောတဲ့ပါဇက်ကစကလုံးတစ်လုံးနဲ့တော့ဘာမှမဖြစ်နိုင်ဘူးသူပါဇက်ကထွက်သွားတဲ့စကလုံးကသူ့ရဲ့ခန္ဓာကိုယ်ကတကယ်ရင်းပြီဆိုရင်အဲ့ဒီချိန်ကျရင်အလိုလိုအိတ်ထဲကနေပတ်စံအပါလာအလိုလိုပတ်စံအပါလာSiddiq Akbar radiyallahu ta'ala anhu ကြောင့်ကျွန်တော်ရှင်းမှာပြောမယ် Siddiq Akbar ကမိမိရဲ့တမန်တော်အတွက်ကိုနှုတ်နဲ့ဂရီနဲ့ပေးခဲ့တယ်ထိုနည်း၎င်းပဲနှုတ်နဲ့ထောက်ခံခဲ့တယ်ထိုနည်း၎င်းပဲခန္ဓာကိုယ်ကိုလည်းယဉ်ခဲ့တယ်အဲ့ဒီခန္ဓာကိုယ်ကိုယဉ်ပြီးတော့အဲ့ဒီတစ်ဆက်တဲ့နောက်ကနေပြီးတော့မိမိရဲ့တမန်တော်အတွက်မိမိရဲ့ဥစ္စာပစ္စည်းရဲ့တကားကိုတခါတည်းခဇာနာရဲ့ဒါဘန္နာတိုက်ကိုတခါတည်းဖွင့်ပေးလိုက်တယ်တော့ဖွင့်ပေးပြီးတော့အဲ့ဒီမှာSiddiq Akbar radiyallahu ta'ala anhu ကတခါတည်းဒီမှာမိမိရဲ့တမန်တော်ရဲ့ဒါစစ်မှန်တဲ့အဖို့ဖြစ်နေကဘာပေါ်မှာရက်တည်ခဲ့တဲ့စံပြလူသားတစ်ပါးဖြစ်ခဲ့တဲ့ဒါအမြတ်ဆုံးနဗီတွေရဲ့နောက်ပိုင်းမှာအမြတ်ဆုံးလူသားလို့လည်းလာရှိတယ်အခုအဲ့ဒီလိုမျိုးဂတိပေးပြီးတော့အခုတမန်တော်ဆလ္လာလာဟူအလိုင်ဝါဆလမ်ကပြန်ဆင်းလာတဲ့အချိန်မှာအခုလို့ဘယ်မှာစောင့်နေလဲဆိုလို့ရှိရင်အခုမပြီးသေးဘူးအလ္လာဟ်ကအခုလိုဂရီပေးလိုက်တဲ့အပေါ်မှာအလ္လာဟ်ရှင်မြတ်ဘက်ကနေစု3ခုရဂရီ3ခုပေးတော့စုဘယ်နှခုရတယ်3ခုရတယ်အလ္လာဟ်ရှင်မြတ်ချက်ချင်းပဲမိမိရဲ့တမန်တော်ကိုစုချင်းမြင်တယ်အစ္စလာမုအလိုင်ကာအိုတမန်တော်အသင်ပေါ်မှာငြိမ်းချမ်းသာယာမှုအပြည့်အဝကြားရောက်ပါစေအလိုင်ကာဒီချတဲ့ဘောပေါ့အဒီစကလို့ရှင်းမှနည်းနည်းရှင်းနေတယ်ကျွန်တော်စမှလည်းပြောတယ်နော်ဒီမေရာကျက်ခရီးစဉ်ကိုတမန်တော်စပြီးတော့ထွက်တာမုဆပ်ကဖ်ကနေစမထွက်ခဲ့ဘူးအမိုးပါတဲ့ကာဘာကျောင်းတော်ရဲ့အတွင်းအစိပ်ပိုင်းကနေမထွက်ခဲ့ဘူး VIP တွေအဲ့ဒီကနေထွက်မှာဆိုလို့တမန်တော်ဆလ္လာလာဟူအလိုင်ဝါဆလမ်ကအများထွက်လို့ရတဲ့နေရာကနေပြီးတော့အများသွားလို့ရတဲ့နေရာကနေပြီးတော့ထွက်ခဲ့ဟတ်တီမ်ကနေထွက်ခဲ့တယ်ဒါနေရာတာမှုပဲတမန်တော်ဆလ္လာလာဟူအလိုင်ဝါဆလမ်ရဲ့ရှဖ်ကတ်နေရာတကာမှာကျွန်တော်တို့တမန်တော်ကိုအလ္လာဟ်ကဝမာအရဆလနာကအီလာရဟ်မတ်လ်လီလ်အာလမင်အိုလူသားကနေစပြီးတော့လူသားလို့ကျွန်တော်ပြောနေတယ်မွတ်စလင်လို့ကျွန်တော်မပြောဘူးဒီနေရာမှာတိတ်ချတဲ့ဘောပေါ့မွတ်စလင်မဟုတ်တဲ့လူသားလည်းပါတယ်ယတီမ်လည်းပါတယ်အိမ်မှာမစ္စကင်လည်းပါတယ်ခရီးသည်လည်းပါတယ်အားလုံးအဲ့ဒီထဲမှာအမျိုးသားအမျိုးသမီးသူကြီး၎င်းပဲကလေးသူငယ်အဲ့လိုပဲပိုးပွားအားလုံးအဲ့ဒီထဲမှာကျုံးဝင်တဲ့နောက်ဆုံးတရိษံနေရာအစကျုံးဝင်တဲ့လောကမှာရှိတဲ့ဂျမာဒတ်နဘာတတ်အားလုံးကအဲ့ဒီရာမတ်ထဲမှာအကျုံးဝင်တဲ့ဝမာအရဆလနာကအီလာရဟ်မတ်လ်လီလ်အာလမင်တမန်တော်ဆလ္လာလာဟူအလိုင်ဝါဆလမ်ကိုအလ္လာဟ်ကကဘာနဲ့နိုင်ပြီးတော့ရာမတ်ရဲ့ပိုင်ရှင်ဖြစ်တဲ့လောရှမြတ်ကမိမိရဲ့တမန်တော်ကိုဒါတတ်မှတ်ပေးခဲ့တယ်ဆိုတော့အဲ့ဒီရာမတ်ကအားလုံးပေါ်မှာတစိမ့်တရီတာအကျုံးဝင်ခဲ့တယ်အားလုံးအဲ့ဒီထဲမှာတစိမ့်တရီတာသူတို့နေရာနဲ့သူတို့ဒါအကျိုးခံစားနေရတယ်ကယာမတ်နေ့ထိအကျိုးခံစားရမယ်ကျွန်တော်တို့ဖတ်တဲ့အရ်ရဟ်မာနီရဟီမ်မာလီကီယောမီဒ်ဒင်အဲ့အရ်ရဟ်မာနီရဟီမ်ထဲမှာကျွန်တော်ဒါရှင်းလာတဲ့အစ္စလာမ်လမ်းဒီမှာကို YouTube ကျွန်တော်ရဲ့officially page တခုထောင်ထားတယ်ကျွန်တော်မနေ့ကလည်းတင်ပြခဲ့တယ်အဲ့ဒီထဲမှာဒါတွားပြီးတော့အဲ့ဒီအပိုင်းတွေကိုလေ့လာပေးပါဒါနဲ့ပတ်သက်ပြီး inshallah ကျွန်တော်တို့ဘာသာရေးရဲ့ဒါသင်ခန်းစာတွေအများကြီးကျွန်တော်တို့ရမယ် inshallah တာလာကျွန်တော်မြတ်ကုရ်အာန်ရဲ့ tafsir နဲ့ပတ်သက်တဲ့ကျွန်တော်တို့ကာဘီတွေချီးမြှင့်ထားတဲ့ဟာတွေကိုကျွန်တော်ပြန်ပြီးတော့ဒါဗမာလူဘာသာပြန်တဲ့ပုံစံမျိုးနဲ့ကျွန်တော်ဆင်းပြန်ထားတာကျွန်တော်ရဲ့ဒါကိုယ်ပိုင်တော့မဟုတ်ဘူးဒါကိုယ်ပိုင်ရေးချင်းလည်းမရှိဘူးဆရာကြီးတွေရဲ့ဒါအာဘော်တွေအာရဘီလိုအူရဒူလိုတင်ပြတဲ့ဟာတွေကိုကျွန်တော်တို့အနေနဲ့ဒါဥမတ်ကိုမြန်မာလိုပြန်ပြီးတော့ဒါပြန်ပြီးတော့ပေးကမ်းနေတဲ့ဒါကျွန်တော်အနေနဲ့တင်ဆက်ပေးနေခြင်းပဲဖြစ်တယ်အဲ့တော့ YouTube channel မှာတွားပြီးတော့ officially ဖွင့်လာတဲ့ Swahili Body online channel ဆိုပြီးတော့အဲ့ဒီမှာလည်းတွားပြီးတော့ကျွန်တော်ဓာတ်ပုံနဲ့တကွာရှိတယ်အဲ့ဒီမှာတွားပြီးတော့လေ့လာလို့ရပါတယ်အားလုံးအဲ့ဒီမှာလေ့လာပေးပါလို့ကျွန်တော်အနေနဲ့ဒါ subscribe လုပ်ပေးပါလို့မေတ္တာရပ်ခံတယ်။ထိုနည်း၎င်းပဲဒီနေရာမှာဒါဖြန့်ချီရေးမက်ဆတ်ကအဓိကပဲအဓိကရည်ရွယ်ချက်ကမက်ဆတ်ပဲ။ရောရှမြတ်မိမိရဲ့တမန်တော်ကိုအခုလိုမျိုးချီးမြှင့်အစ္စလာမုအလိုင်ကာအိုငါရဲ့တမန်တော်အသင်ပေါ်မှာရာဟ်မတ်အသင်ပေါ်မှာဆလာမတီငြိမ်းချမ်းသာယာမှုအပေါင်းကြားရောက်ပါစေအပေါင်းကြားရောက်ပါစေကျွန်တော်တို့ချင်းချင်းတယောက်ကိုတယောက်ဆလာမ်ပေးတယ်ဒီစမလာတဲ့လူတယောက်ချင်းချင်းတရက်ကိုအယောက်25ယောက်ကိုသူကဆလာမ်ပေးမယ်ဆိုလို့ရှိရင်တဲ့သူ့မှာဒီဆလာမ်ကိုပဲအကြောင်းခံပြီးအဲ့ဒီဒူအာကိုအကြောင်းခံပြီးတော့အလ္လာဟ်ရှမြတ်ကဂျန်နတ်ကိုသူ့အတွက်ကိုတတ်မှတ်ပေးလိုက်ဂျန်နတ်ကိုသူ့အတွက်တစိမ့်တရီတာတတ်မှတ်ပေးလိုက်မယ်
ဘောပေါက်ပြီလားအဲ့တော့ဒီနေရာမှာဆလာမီရဲ့ဒါတော်တော်ကြီးကျယ်တဲ့အခန်းကဏ္ဍတွေရှိတယ်ဒါနဲ့ပတ်သက်ပြီးတိတက်ပြောပြမယ်ကျွန်တော်ဆွန်နတ်တော်တွေထဲမှာလည်းပဲဆလာမီရဲ့စီကံချက်တွေကျွန်တော်တင်ပြထားတာရှိတဲ့အစာပိုင်းမှာဒါကိုလေ့လာလိုက်ပါမှာတမန်တော်ဆလ္လာလဟ်အလัยဟိဝါဆလမ်ရဲ့မုံမြတ်လာတော့ဆွန်နတ်တော်များထဲမှာကျွန်တော်သင်္ကန်းသားတွေနဲ့တကွာဒါတင်ပြထားတာရှိတယ်အဲ့တော့ဒီနေရာမှာအယုဟန်နဘီယူဆိုတဲ့စကားလုံးတစ်လုံးပဲပါတယ်အိုနဘီအိုနဘီတဘာပဲပြောနေတာနော်တီးတက်ပေးတာအစ္စလာမ်အလိုင်ကာအယုဟန်နဘီ VIP package လို့ခေါ်တဲ့ဒါ VIP package VIP gift အစ္စလာမ်အလိုင်ကာအိုတမန်တော်အသင်းပေါ်မှာအယုဟန်နဘီယူအိုတမန်တော်ဆလာမတီငြိမ်းချမ်းသာယာမှုအပေါင်းကြားရောက်ပါစေဝရဟ်မတုလ္လာဟီအလ္လာဟ်ရဟ်မတ်ငါအလ္လာဟ်ရဟ်မတ်အပြည့်ဝဂိမ်းနာအပြည့်ဝကြားရောက်ပါစေဝဘရာကာတူဝဘရကာတူဝဘရာကာတူဝဘရာကာတူရာပမာဆဘန်ဖာအကြောင်းဖတ်ခိုင်းတာလေအခုပြောမယ်ဝဘရာကာတူဟူငါရဲ့ဘရကတ်မင်္ဂလာအဖျားဘရကတ်ဆိုတာကဘာလဲဘရကတ်ဆိုတာကဘရကတ်လို့ခေါ်တယ်ဘရကတ်ဆိုတာကဘာလဲဘစ္စမီလာဟီဝါအလာဘရကတ်တိလာအဲ့တော့အဲ့ဒီဘရကတ်ကဘာလဲဆိုလို့ရှိရင်ဘရကတ်ကပညာရှင်တွေတင်ပြတယ်ဘရကတ်တွန်ကလီလွန်ကသီရွန်နဖ်ဘရကတ်ဆိုတာဆိုဒီမှာအလ္လာဟ်ချီးမြှင့်တဲ့ဟလာရိုဇီအိမ်တိုင်းမှာဟလာရိုဇီ9000ပဲရှိတယ်ဒီခေတ်ဒီခါမှာဒါပေမဲ့10ယောက်စားနေတယ်နောက်တိုင်းမှာကျတော့9သိန်းလောက်ရှိတယ်ဟလာမ်ရိုဇီဟလာမ်အတိုးနဲ့နွယ်နေတယ်အဲ့လိုပဲကျန်တဲ့ဒါအမျိုးမျိုးရှရီယတ်ကမပိုင်တဲ့ကိစ္စဝိစ္စနဲ့ရှာထားတဲ့ပတ်စံတွေရိုက်ထဲမှာဟလာမ်ပါနေတဲ့အတွက်ကြောင့်9သိန်းလည်းမလောက်ဘူး10သိန်းလည်းမလောက်တချို့ရင်းနေဒီနေ့လည်းမိသားစုလိုက်9000နဲ့မိသားစုလုံးဝမ်းဝအောင်3ချိန်စားပြီးတော့အလ္လာဟ်ရှုကူလုပ်နေကြတယ်ဒါဟလာလူကြီးရဲ့ဘရကတ်လို့ခေါ်တယ်ဒါကိုဘရကတ်လို့ခေါ်တယ်ကလီလွန်နဲမယ်ဒါပေမဲ့ကစီရွန်နဖ်အဲ့ဒီမှာအကျိုးများမယ်အကျိုးအာနိသင်တွေအဲ့ဒီမှာအများကြီးလောရှမဲဘက်ကနေပြီးတော့ကျယ်ပြန့်မှုရိုဇီရဲ့ကျယ်ပြန့်မှုကိုဘရကတ်လို့ခေါ်တယ်မှတ်တာအဲ့တော့အဲ့ဒီဘရကတ်လောရှမဲတခင်ကျွန်တော်တို့မွတ်စလင်တွေအားလုံးကိုဘရကတ်ရဲ့ရိုဇီချင်းမြင့်ပေးသနာတော်မူပါလေဘရကတ်လို့မပြောနဲ့အလ္လာဟ်ခင်ဗျားရဲ့ရိုဇီမှာဘရကတ်ပေးပါလေဘရကတ်ပေးပါလေကျွန်တော်တို့လူမျိုးတွေတော်တော်များများအဲ့တိုင်းပဲတုံးတယ်ဘရကတ်ပေးပါလေဘရကတ်မပြောဘရကတ်လို့ပြောရတယ်ဘရကတ်ပြောရတယ်ဘရကတ်ဆိုတာဘာလဲအလ္လာဟ်ရိုဇီကိုယက်တန်းလိုက်ပါစေတဲ့နောဇူဘီလာဘယ်တော့ကြောက်ဖို့ကောင်းလဲဟိုကျွန်တော်တို့မကြမ်းမာတဲ့လူတွေကိုကျွန်တော်တို့ဒူအာပေးတယ်လို့လေအလ္လာဟ်ရှာဖာဒီလို့ရှာဖာဒီဆိုတော့အသင်ကအာမင်္ဂလာဖြစ်ပါသေးတဲ့အသင်တည်ခြင်းဆိုးပါလေဆိုတဲ့ဒူအာဘဒူအာပေးတာသူအဲ့လိုဒူအာမပေးအောင်အလ္လာဟ်ရှီဖာဒီဇေနဲ့အခုဒီမှာလဲအလ္လာဟ်ဘာရကတ်ပေးပါသေးလို့ပြောဘာရကတ်လို့ပြောဘာရကတ်လို့ကျွန်တော်တို့မပြောရဘူးအဲ့တော့ချိုးရလေစောရကတက်တယ်ဥဒူစကားတွေဗမာစကားတွေမှာတကြွေးရှိလို့လားတဲ့တကြွေးနဲ့မဆိုင်ဘူးဒါကဒါအတိတ်ပဲပြောင်းလို့ရှိရင်အလိုသဘောတွေမှာတွားပြီးတော့စကလုံးပြောင်းရင်အတိတ်ပဲပြောင်းမယ်အတိတ်ပဲပြောင်းရင်အလိုသဘောတွေပြောင်းမယ်အဲ့တော့ဒီနေရာမှာသတိထားမယ်ခဲဒါတွေပြောချင်တာမဟုတ်ဘူးပြောချင်တာကလောရှမြတ်စုတောင်းဖို့ပေးလိုက်တော့အခုမဟာတမန်မြတ်ကြီးမုဟမ္မဒ်ရဆူလလာဆလ္လာလာဟူတအာလာအလိုင်ဝါဆလမ်ကမိမိရဲ့အွမ်မတ်ကိုဘလောက်ထိစာနာခဲ့လဲဆိုရင်ရှဖကတ်ဘလောက်ထိရှိခဲ့လဲရဟမတ်ဂယုနာဘလောက်ထိထားခဲ့လဲစာနာခြင်းတရားဘလောက်ထိရှိခဲ့လဲဆိုရင်ကျွန်တော်တို့တမန်မြတ်ကြီးဆလ္လာလာအလိုင်ဝါဆလမ်ကရှဖကတ်ရဲ့ပိုင်ရှင်မဲ့တာရှဖကတ်ရဲ့ဒါပိုင်ကတ်ပဲမဟဝရပဲအဲ့တော့တမန်ကြီးဆလ္လာလာအလိုင်ဝါဆလမ်ကဘလောက်ထိဒီနေရာမှာညာတာခဲ့တယ်ကိုချင်းစာခဲ့တယ်ကိုကျိုးမရှာခဲ့ဘူးငါတော့ရသွားပြီပြန်တော့မယ်ကျွန်တော်တို့တနေရာမှာယာတူးရသွားရင်လေအိုးမွေးရပါအမေဖေတော်မေးသွားတယ်တခါတလေကြိုင်3ရက်နေတခါ5ရက်နေတခါ10ရက်နေတခါဖုန်းမဆက်ဘူးဘာလို့ယာတူးရသွားပြီကလတ်ထိုင်ရသွားပြီဟိုမှာကဘာလူသားအွမ်မတ်ဂျဟန္နမ်ကနေလွတ်မြောက်ရေးတော်မြတ်ကြီးဆလ္လာလာဟူအလိုင်ဝါဆလမ်ကြိုးစားတာကြည့်အခုအလ္လာဟ်ဘက်ကနေဒီလောက် VIP package နဲ့ခေါ်သွားပြီးတော့ chief guest အဖြစ်နဲ့တပါးရဲသွားတာကဘာမှဘယ်သူမှသွားလို့မရတဲ့နေရာစစ်ဒရတ်ုလ်မွန်တာကိုကြော်ပြီးတော့အလရှ်ကိုတပါးတဲ့လောရှမြတ်ဒီဒါကိုလုပ်ဖို့သွားတာလောရှမြတ်ဒီဒါကိုဘယ်နဗီတမန်တော်မှမလုပ်ရသေးဘူးကယာမတ်နေ့မှလုပ်မယ်အဲ့တော့ဒါတိုင်းမလုပ်ရသေးဘူးအဲ့တော့အဲ့ဒီဒါတိုင်းကိုတော်မြတ်ကြီးဆလ္လာလာဟူအလိုင်ဝါဆလမ်ကလုပ်ခဲ့တယ်အဲ့ဒီဒါတိုင်းလုပ်ခဲ့တဲ့ဘောပေါက်ပြီလားကျွန်တော်တို့ကဒါတိုင်းလုပ်ချင်ဘာလုပ်ရမလဲကျွန်တော်တို့ကဒါတိုင်းလုပ်ချင်ကျွန်တော်မြတ်ကုရ်အာန်ကိုဖတ်ကျွန်တော်မြတ်ကုရ်အာန်ကိုကြည့်ရင်အလ္လာဟ်ပြောတယ်ငါ့ကိုကြည်တာနဲ့အတူတူပဲတဲ့ငါ့ကိုကြည်တာနဲ့အတူတူပဲဆိုပြီးတော့ဘောပေါက်ပြီလားယောမနိုင်ငံဘယင်ကကြပြတစ်ပတ်ရေးလိုက်တယ်အဲ့ဒီကြပြတစ်ပတ်ရေးပြီးတော့နောက်ရေးဖို့သူ့မှာအရေးချင်းမရှိတော့
အဲ့ဒါကိုသူကဆက်ပြီးတော့မလုပ်လဲဆိုလွတ်လိုက်တယ်အိန္ဒိယနိုင်ငံဘယင်းနေချီလွတ်လိုက်တယ်အဲ့ဒီကဗျာနောက်တစ်ပိုက်ဆက်ပြီးဆိုပြီးတော့ဘုရားအိန္ဒိယမှာယောမနိုင်ငံဒါအဆက်အသွယ်တွေပတ်သက်တွေရှိတော့အဲ့ဒီမှာဘယင်းကအာလမ်ဂီဘယင်းချီရောက်သွားတယ်သူသမီးကအာလီမာဖြစ်တယ်အဲ့ဒီအာလီမာသူသမီးကဘာလုပ်လဲဆိုတော့အဲ့ဒါကိုယူပြီးတော့ဆက်တယ်ဆက်တော့ဘယင်းကသဘောပေါက်သွားတယ်တော်တော်လေးကိုဒါရေးချင်းရှိတဲ့ကလေးမပဲငါတွေးကျင်တယ်တဲ့အဲ့တော့ကလေးမပတ္တတာလုပ်တယ်လေပတ္တတာလုပ်တော့ဖေကပေးမတွေ့ချင်ဘူးအဲ့တော့ကလေးမကိုပြောတယ်ဘယ်လိုလုပ်အောင်လဲနင့်ဟိုမှာဘယင်းကခေါ်နေပြီးယောမနိုင်ငံကိုအီရန်ကိုခေါ်ပြီးနေအီရန်နိုင်ငံကိုခေါ်ပြီးတော့အခုနင်းနဲ့တွေးကျင်တယ်ဆိုတော့အခုဘယ်လိုလုပ်အောင်လဲဆိုရင်ဘာစိတ်မပူနဲ့တဲ့သူ့နောက်ကဗျာတစ်ပတ်ရေးပြီးပေးလိုက်နောက်ကဗျာတစ်ပတ်ရေးပြီးတော့သူ့ပို့လိုက်တယ်ငါ့ကိုကြည့်ကျင်လို့ရှိရင်တဲ့ဟိုပန်းထဲမှာပါတဲ့ပန်းရဲ့အာနိသင်တွေပန်းရဲ့အရွက်ကိုကြည့်ပြီးတော့ပန်းရဲ့အနံ့ကိုကြည့်ပြီးတော့ပန်းမှာရှိတဲ့အရေးချင်းတွေကိုသဘောပေါက်တယ်လို့ပဲတဲ့အဲ့လိုပဲငါရဲ့ကြပြာကိုကြည့်ပြီးငါပါလဲဆိုတာလေသဘောပေါက်သွားမယ်ငါ့ကိုလာကြည့်စရာမလိုဘူးလို့ရေးပေးလိုက်တယ်အဲ့ဒါကိုယူပြီးတော့တချို့ပညာရှင်တွေတဖ်ပညာရှင်တွေကဗာတင်ပြလဲဆိုရင်လောရှင်မြတ်ကလည်းဒီတိုင်းပဲကျွန်တော်တို့မိတ်ပါတယ်ငါ့ကိုကြည့်ခြင်းမလို့ကြည့်လို့မရဘူးلا تدركه الأبصار وهو يدرك الأبصار وهو اللطيف الخبير ငါ့ကိုဒီတိုင်းတော့မျက်လုံးနဲ့ဒုနီယာရဲ့မျက်လုံးနဲ့ဖူးမြော်လို့မရဘူးဘသူမှငါ့ရဲ့ရေးချင်းမရှိမြင်တာဘူးငါ့ရဲ့တမန်တော်တစ်ပါးပဲငါ့ကိုကြည့်လို့ရမယ်အားလုံးကငါ့ကိုကြည့်ချင်လို့ရှိရင်ငါ့ရဲ့ကျမ်းတော်မြတ်ကုရ်အာန်ကို24နာရီဖွင့်ငါ့ကိုကြည့်တာနဲ့အတူတူပဲဆိုပြီးတော့တမန်တော်ဆလ္လာလာဟူအလိုင်ဝါဆလမ်ကိုအကြောင်းထားပြီးတော့လောရှိမြတ်ကျွန်တော်တို့ကိုဝဟီချပြီးအဲ့တော့ဒီနေရာမှာတမန်တော်ကိုအလ္လာဟ်ကအဲ့လိုပြောလိုက်တော့တမန်တော်ဆလ္လာလာဟူအလိုင်ဝါဆလမ်ကလဲပြီးတော့အွမ်မတ်ကိုမမေ့သွားဘူးဒီလောက်ကြီးကျယ်တဲ့ယာဒူကလထိုင်ငါရပြီဟေးဆိုပြီးတော့အဲ့လိုပဲအောက်ကတ်ကိုမမေ့ဘူးအောက်ကတ်ကျွန်တော်တို့အခြေခံမေ့သွားတယ်နည်းနည်းလေးကြမ်းပြောရင်လူဘာဝပါတယ်ဖအေကိုမေ့သွားတယ်မအေကိုမေ့သွားတယ်ကိုယ့်ရဲ့ကျေးဇူးရှင်တွေအားလုံးကိုအဲ့ဒီမှာတခါတည်းသူ့အနေနဲ့လက်ညှိုးရှုလိုက်တယ်အဲ့ဒီမှာသူထင်တာကငါတော်တော်ကြီးကျယ်သွားပြီလို့ထင်တာဘယ်အချိန်ကြီးကျယ်မှလဲကဘာတီပဲကြီးကျယ်မယ်အလားမလို့ပါသေးတယ်ဒီကဘာတီမရောက်ခင်မှာတော့မှဘာယောဂတခုကတ်သွားမလဲတော့မသိဘူးအဲ့တော့လူဘာမဝါရဘူးကျွန်တော်တို့ကအဲ့တော့ဒီနေရာမှာဒါဘယ်သူမှဆိုလိုတာမဟုတ်ဘူးဒါဒုနီယာမှာဖြစ်နေတယ်ကျွန်တော်မိတ်ဆွေတယောက်ကျွန်တော်ကိုဘယ်လောက်ထိပြောလဲဆိုရင်ဆရာတဲ့ဒီခေတ်မှာအိမ်မှာပြင်းလို့ရှိရင်ခွေးမွေးထားတာနည်းနည်းကောင်းတယ်တဲ့သားသမီးမွေးရတာအဲ့လောက်ထိဒါမကောင်းတော့ဘူးတဲ့သားသမီးကတော်တော်လူပါဝရတယ်တဲ့အဖေကိုအဖေမှန်းမသိအမေကိုအမေမှန်းမသိအဖေတွေခေါ်ရင်သားသမီးတွေကဒါတခါတည်းသူတို့ချစ်ကန်နေဖြစ်သွားပြီဘာဖြစ်လို့လဲကျွန်တော်တို့ကိုယ်တိုင်ကိုလက်နဲ့ကိုဖြက်စီးတယ်ပေးချင်တာအကုန်ပေးတယ်သူတို့ဟုတ်လားမဟုတ်လားမှန်လားမမှန်လားသူတို့နဲ့ထိုက်တန်လားမထိုက်တန်လားဘာမှမသိအဲ့တော့အင်ရှာအလ္လာဟ်ဒါသားသမီးဝိတရားမိဘဝိတရားနဲ့ပတ်သက်တဲ့ခေါင်းစဉ်တွေလာရင်ကျွန်တော်တင်ပြမယ်ဒီနေရာမှာချိန်မရှိအစ္စလာမူအလိုင်နာဝါလာအီဘာဒိလ္လာဟီဆာလီဟင်တမန်တော်သူကတောင်းခဲ့တယ်ယာအလ္လာဟ်ကျွန်တော်ကိုပေးတယ်လို့ကျွန်တော်ရဲ့အွမ်မတ်ကိုပါအလ္လာဟ်ရှင်မြတ်ချီးမြှင့်ကျွန်တော်နောက်မှာထားခဲ့တဲ့လူတွေကိုပါချီးမြှင့်ပါဆိုပြီးတော့ဘုရားကြီးဆလ္လာလာဟူအလိုင်ဝါဆလမ်အလ္လာဟ်ရဲ့ထံတော်ဘာမှာတောင်းခဲ့ကျွန်တော်ထားခဲ့တဲ့အွမ်မတ်ကျွန်တော်ရဲ့ဆဟာဘာတွေကျွန်တော်ရဲ့ချစ်တော်တွေဝလီသူတော်စင်းတွေအလ္လာဟ်ဖန်ဆင်းထားတဲ့အလ္လာဟ်ရဲ့ဘန္တာတွေနမာဇီတွေကျွန်တော်ခဏပြောမယ်နမာဇီဆိုတဲ့စကားလုံးကိုခဏပြောမယ်အဲ့တော့ဘေးနမာဇီကဒီနေရာမှာဒါမပါနိုင်ဘူးမှတ်တာဘေးနမာဇီကမပါနိုင်ဘူးဘာလို့ဘေးနမာဇီကတော်တော်လေးကိုသူနဲ့ပတ်သက်ပြီးအပြစ်တွေကပြင်းတယ်လို့ရှိရင်ထိန်းသိမ်းဆောက်ရှောက်လို့ပါလေအရှင်းမှာပြောမယ်အဲ့တော့အဲ့ဒီလိုမျိုးဂရိပေးတဲ့ဆုလက်ကိုလောရှမြတ်ထံတော်ပါကနေပြီးတော့တော်မြတ်ကြီးဆလ္လာလာဟူအလိုင်ဝါဆလမ်ကမိမိရဲ့အလ္လာဟ်ထံတော်ပါကနေပြီးတော့အရိယာကိုပြန်တောင်းတယ်ကျွန်တော်ကိုပေးတဲ့ရာဟမတ်ဘရာကတ်ဆလာမတ်အားလုံးကျွန်တော်ရဲ့အွမ်မတ်ကိုပါချီးမြှင့်ပါဆိုပြီးတော့လောရှမြတ်ကအဒီမှာအစ္စလာမူအလိုင်နာဝါလာအီဘာဒိလ္လာဟီဆာလီဟင်ဆိုတဲ့အဲ့ဒီဂရိအတိုင်းပဲတမန်တော်ကိုအဲ့ဒါတွေလည်းချီးမြှင့်လိုက်တယ်ချီးမြှင့်ပြီးတော့အခုလို့ أشهد أن لا إله إلا الله وأشهد أن محمدا عبده ورسوله ပြီးတော့နောက်ဆုံးမှာတမန်တော်ပေါ်မှာဒရုဒ်ပို့ရတယ်ဒါနမတ်ရဲ့ဒါအခမ်းကဏ္ဍထဲမှာထည့်ပေးလိုက်တဲ့လောရှမြတ်ကဒီဟာကိုအဲ့တော့အပြန်မှာတမန်တော်ဆလ္လာလာဟူအလိုင်ဝါဆလမ်ကိုဒါမူလာလီကာရီရာမတ်တူလာလေအမေရိကတ်မှာလည်းတင်ပြတယ်ထုံးဒီ၎င်းပဲဒါရူလ်မာနီချမ်းမှာလည်းအဲ့ဒီရီဝါယတ်လာရှိတယ်တမန်တော်ဆလ္လာလာဟူအလိုင်ဝါဆလမ်ကိုအလ္လာဟ်ကလက်ဆောင်သုံးခုပေးလိုက်လက်ဆောင်သုံးခုပေးလိုက်တယ်အခုနအဆုသုံးခုချင်းမြင်တယ်ဆလာမတ်ရာမတ်ဘရာကတ်အခုလက်ဆောင်သုံးခုထပ်ပြီးတော့ထပ်မှန်ဘုရားကြီးဆလ္လာလာဟူအလိုင်ဝါဆလမ်ကိုအလ္လာဟ်ကပေးမယ်အလ္လာဟ်ကဘာလဲဆိုလို့ရှိရင်နံပါတ်1လက်ဆောင်ကနမတ်ပဲမှတ်တာနံပါတ်1လက်ဆောင်ကနမတ်အလ္လာဟ်ချင်းမြင်တယ်တဲ့ဥမတ်ကိုဒီနမတ်အချိန်50ပေးလိုက်ပါဆိုပြီးတော့ပေးလိုက်နံပါတ်2အဲ့ဒီမှာဘာချင်းမြင်လဲဆိုရင်ခဝါတီမီဘကရာလို့ခေါ်တယ်ခဝါတီမီဘကရာဆိုတာဆူရာဘကရာရဲ့နောက်ဆုံးအာယတ်တော်
نوصل آيات آمن الرسول بما أنزل إليه من ربه والمؤمنون أريان سابرا وانصرنا على القوم الكافرين تي أراغا سماوي آيات دو كوري جنو سيزين تكوما بيوبولي تمنى صلى الله عليه وسلم قول شميغا سماوي أرضي ليلي نهاري سادي أبي أميوميو پوزاني نو يقضائي نومي أرضي شمسي سادي أبي أرضي سماوي سادي أبي ليلي نومي थोनी लगाओ में चलो साइफी शताई सारी अभी अलो म्यो चेनी म्योरी मा लोचमिया का मिमिये तमंडो को वही चा बीगे ताने पता भी चलो प्यो भी अलो दी वही का दी सूरा ने 900 आयत सूरा बकरा है 900 न आयत का दामो बो मा अल्लाह पीरा ये वो मा जिब्राइल जुला ने आयत मबू वो मा लोचमिया चीमिये ने सूरा है दी आयत न पाएगा दा लसाओ दी उम्मत तो लसाओ यहाँ एक का नीचे अलो फाबिरो ए मा फाबेने मा ए ने तो जोशी दे आयत फिर tan này lu si asa to ayat le li ayat le tue lại le to ayat ayatul kursi pare to ayat le tue lại thoni lagao me di nau song to ayat ko le tue lại se ayat pyu to me ari se ayat pha bi ro ai me so yin lo shme than no ba ma dua taw ne dua ma ne myaw lo shme kabul phit me lo me naw bi ro chan ne wiya wi sa ri hajat di ko le Allah phye si pe ma phit de thoni lagao me di niya ma sat lat bi ro tin pya de तटिया लसाओ लोशमे मिमिया तमंडो को बापीले सुलुशी मगफिरत सुरे इमल्ला युशरिक बिल्लाहि शैआ शिरिक मलो बेने लथनो पामा कोनालो मी द्वाए सिमने दा नरोनारे यानी बिरो सिमने युए जने तौबा लोटे लुगो लोशमे का मगफिरत लोने चना को पे में सुरे जहन्नम का ने लुमियो मुया में अरी लम्मा गो परवाना लो खोरे अरी लम्मा गो लोशमे का दाची में लाइडे मगफिरत ची में ने नमाज ची में ने खवाती में बकरा सुबिरो दाची में ने अरो दुनिया में आजे नमाज को वो बिरा दा सेजे वी आजे द्वारे एलु ले लाशी दे सेजे शोबु द्वारे आजे तो छोरी वायत दा बुखारी रे मा पार तो छोरी वायत मा चलो आजे शोबु को जे प्यामिरो लाए दीदार फिदे ओलोमियो प्यांची आजे फिदे दिलोमियो प्यांची को जे प्यामिरो दीदार फिदे बदुने ट्वे लो ले आउसेन लारो हजरत मूसा अलैहिस्सलातु वस्सलाम ने ट्वे हजरत मूसा ने बाबिलो दी मशवरा लो आरा ले सुरा ने पत्ता भी नने ले टेंबिया दे मनिया जनो प्यो के दे टाइम हजरत मूसा अलैहिस्सलाम का अल्लाह शिया ने ताऊ ने रब्बी अरिनी अंजुर इलैका قال لن تراني ولكن انظر الى الجبل فإن استقر مكانه فسوف تراني سبي الله تعالى دे निगाओ डारे चिलो मियाओ ताऊ तो छची है तो छदे ताऊ मा अल्लाह तजल्ली चाला रो अरे मा मुजो पिए दिलो शसीला दिलो खेदे अरे मा अल्लाह तजल्ली को दा मूसा का मखान जाना है मु अरे मा छछे दलील द्वारे वखर मूसा सईका सबिलो अरे मा ओ बिलो खरे अतन दबावा दे संजन ने अतन को खरे लुटियो का लांगवाई बिलो ओले तू शिमा तकु को एलो म्यो am pwe ya achang ya tku po na tu blo ole tabawa ta ko bi lo nge dan pa ole e dunia ma ai lo be और भी मना मूसा अलैहिस्सलातु वस्सलाम का चीख निकल गई और बेहोश हो गई सुबह तफसीर बिन यासिन ने तिबियात होने लगा में दुनिया में हजरत मूसा ने लाटू यारे अचाउया मूसा नेगा छिमा दुनिया में ताऊंगे रे दुआ अरे दुआ को गा दिने कबूल लो में दामे अले दाराई मलो इन दाराई लो में नेगा को फूम्यो जिने अल्लाह ज़ात को फूम्यो जिने मोला ए यो गा को फूम्यो जिन लो छि गा तमंडो गा को ची भी लो ला रे नि तो ए म्या लोंग को ची लाई मोहम्मद ये म्या लोंग को ची लाई म्या लोंग को ची लाई में सुलुची आई चेराई अनवर सल्लल्लाहु अलैहि वसल्लम को ची लाई तू म्या लोंग को ची लाई गा को नि ची रा ने अटुटु बे फूम्यो रा ने अटुटु बे सो बिरो चनो लो तमंडो को आई लो म्या रे असेन नानी को अल्लाह शिमे तक पे गे रे अल्लाहुम्मा सल्ली अला मुहम्मद व अला आलि मुहम्मद व बारिक व सल्लिम अरे दुनिया में सब बिरो टेम्बिया रे चनो दिने 900 निगो छौ में लो प्यो दा रे ओके मछौ के बुसो रे मने बिया बो अरे मने बिया हदीस ते नने चंदी रे चनो प्यो जे नाली रे शिलो अरे दुनिया में चनो लो को दी मेराज खई सिंगा अगुलो हजरत मूसा अलैहिस्सलातु वस्सलाम को तमन लोगा प्यो रे गाओ लो शिमे का जे गा जे पे लाई दे अरे पे लाई दो मूसा प्यो रे गाए म्यो ने रे माले बे अगुलो बे गाए बनी इस्राइल का ले नमाज या गे रे जमे दुरो मफगे दुरो मफगे रे पोमा अखकेरी दुरे रते उम्मत ले गाजे फबु मशी लगेरे बे मा फलु ले गाजे नो मा मने फखाया अगु पली रे पैदो दा अथेन तेरा रो महबू मकाउ मिना रो महबू दमे पली रे तेरो अगुलो बे दा दगे फला मा फला रो अल्लाह बेती
လာပဲတည်တယ်ဝန်ထမ်းတွေကတော့ဒီလိုပဲဖတ်တာမဟုတ်ဘူး၄ချိန်ပေါင်းဖတ်တယ်၅ချိန်ပေါင်းဖတ်တယ်အဲ့တော့ဒီနမတ်ကတော်တော်အရေးကြီးတဲ့သင်ခန်းစာတစ်ခုပဲလက်ဆောင်တစ်ခုတော့ရှိမြတ်ကျွန်တော်တို့ကဒါတန်ဖိုးထားပြီးတော့ဥမတ်ကိုပေးတာအလ္လာဟ်ပေးတဲ့လက်ဆောင်နော်အလ္လာဟ်ပေးတဲ့လက်ဆောင်ရဘ်ကမိမိရဲ့ဘန္တာကိုပေးနေတာရဘ်ကမိမိရဲ့ဘန္တာကိုပေးနေတာဖန်ဆင်းခြင်းကမိမိရဲ့ကျွန်းကိုပေးနေတာအဲ့တော့ဒါတော်တော်လေးကိုလေးနက်မှုထားရမယ်အဲ့ဒီနမတ်နဲ့ပတ်သက်ပြီးတော့နည်းနည်းလေးကျွန်တော်ပြောစရာလေးတွေရှိတယ်အချိန်ကတော့ကုန်သွားပြီကျွန်တော်ရဲ့ဒါမူချထားတာရှိတယ် no wait no late ဆိုပြီးတော့အဲ့တော့ no wait no late ကျွန်တော်ထပ်ပြီးတော့ယူသွားမယ်ဆိုရင်မိနစ်20လောက်ကြာမယ်အဲ့ဒီတော့ကြောင့်အင်ရှာအလ္လာဟ်မနက်ဖြန်မှာပဲမေရာဂျ်ရဲ့အခန်းကဏ္ဍ9ထဲမှာအပိုင်း9မှာကျွန်တော်တွားပြီးတော့ညီကုန်းချုပ်ခြင်းနဲ့အဲ့တော့ဒီနေရာမှာလည်းအရေးကြီးတဲ့ဟာဒီသ် story ကိုကျွန်တော်တင်ပြခြင်းနဲ့အဲ့တော့နမတ်ကတိတ်အရေးကြီးတဲ့လက်ဆောင်ဒါအလ္လာဟ်ပေးတာပဲအဲ့လိုပဲခဝါတီမီဘကရာအဲ့ဒီဆူရာ2ပိုက်အာယတ်2ပိုက်ကိုတော့ညာအိတ်ခန့်ကြီးကြရင်စဉ်းစားလိုက်ဟောငါလူဖြစ်ရကြိုးနှပ်ဖို့တော့အလ္လာဟ်ငါတို့တမန်တော်ကိုဒါလောက်ကြီးကျယ်တဲ့စီမံကိန်းနဲ့ခရီးစဉ်တစ်ခုအံ့ဖွယ်ရာခရီးစဉ်တစ်ခုကိုပေါ်သွားပြီးတော့ဒါလောက်ကြီးကျယ်တဲ့လက်ဆောင်ငါတို့အဲ့ဒီမှာပေးတယ်အလ္လာဟ်ငါတို့အဲ့ဒီမှာလည်းမမေ့ဘူးဆိုရင်ငါတို့တမန်တော်လည်းငါတို့အဲ့ဒီမှာမမေ့ခဲ့ဘူးဆိုရင်ငါတို့အဲ့ဒီဓာတ်တွေကိုတန်ဖိုးဘယ်လောက်ထားရမလဲကျွန်တော်တို့အဲ့ဒါတွေကိုနည်းနည်းစဉ်းစားပြီးတော့ကိုယ့်အကူစဉ်းစားပြီးတော့ဒါလေးတွေကိုအမန်လုပ်တဲ့နံပါတ်3ကကျွန်တော်တို့မဂ်ဖီရတ်တောဘာလက်ရှိမှာလုပ်မယ်ရှရစ်နဲ့ကျွန်တော်တို့ရှောင်မယ်ရှရစ်ကေဖေလီတို့ရှရစ်ကေအဲ့လိုပဲနော်အေတကာဒီတို့ဘာလို့ညာတို့အများကြီးရှရစ်နဲ့ပတ်သက်တဲ့အကြောင်းအရာတွေကျွန်တော်ဒါပြောပြီးသွားပြီဆူရာဖာတီယာရဲ့ခေါင်းစဉ်ထဲမှာရှိတဲ့အစ္စလာမ်လမ်းတွေမှာကော YouTube channel မှာကောဒါကျွန်တော်ရဲ့အပိုင်း3လေးအပိုင်း4ဒီမှာဒါလေးကျွန်တော်တင်ပြထားတယ်ဒါတိတ်အရေးကြီးတဲ့ကဏ္ဍအလ္လာဟ်ပြောပြီးပြီအင်နလ္လာဟ်လာယာဂ်ဖီရူအန်ယူရှရကဘီဟီဝယာဂ်ဖီရူမာဒူနဒါလီကလီမန်ယရှာအလ္လာဟ်ကရှရစ်ကလွဲလို့ကြံတဲ့ဂုဏတွေကိုမာဖလုပ်ချင်ရင်လုပ်လိုက်မယ်တဲ့ရှရစ်ကိုတော့အလ္လာဟ်ဘယ်တော့မှဘယ်လိုနည်းနဲ့မှဒါအလ္လာဟ်လောရှိမြတ်တခင်ဒါမာမလုပ်နိုင်ဘူးအဲ့တော့ကျွန်တော်တို့ရှရစ်လုပ်နေကြတဲ့အမူအရာတွေအများကြီးပဲအဲ့လိုမျိုးအဲ့ဒီအမူအရာတွေအားလုံးနဲ့ကျွန်တော်တို့ရှောင်ရမယ်တော်မြတ်ဆလ္လာလာဟ်အလိုင်းဝါဆလမ်မိမိရဲ့ဆာဟာဘာတွေကိုဘယ်လောက်ထိပြောခဲ့လဲဆိုရင်ရှရစ်နဲ့ပတ်သက်ပြီးတော့ဘယ်လောက်ထိရှောင်ခိုင်းလဲဆိုရင်ဆာဟာဘာတွေကပြောတယ်ယာဆလ္လာဘယင်းတွေကိုသူတို့ရဲ့တပည့်တွေသူတို့ရဲ့အွမ်မတ်တွေသူတို့ရဲ့ဝင်ကြီးတွေကဒါအခုလိုပဲဆဂျဒါလုပ်တယ်တဲ့တာဇီမန်တကလီမန်အမှန်တော့ပြောတယ်ငါ့ကိုမင်းတို့ငါမရှိတဲ့နောက်ပိုင်းမှာမင်းတို့ငါ့ကိုဆဂျဒါမလုပ်ရဘူးသူနည်း၎င်းပဲငါရဲ့ကဘာမှာလာပြီးတော့လည်းပဲဆဂျဒါမလုပ်ရဘူးလားတခီဒူကဘရီဝဆနာဆိုပြီးတော့ဒါတော်မီဆလ္လာလာဟ်အလိုင်းဝါဆလမ်တားလိုက်တယ်အဲ့တော့မနေ့ပြန်ကြရင်အင်ရှာအလ္လာဟ်တာလာဒီနမတ်နဲ့ပတ်သက်တဲ့ဂဏအခန်းကဏ္ဍကိုနည်းနည်းလေးကျွန်တော်ထည့်မယ်သူနည်း၎င်းပဲတော်မီဆလ္လာလာဟ်အလိုင်းဝါဆလမ်အဲ့ဒီမေရာဂျ်မှာကျွန်တော်တို့ကိုပြန်လာပြီးတော့ဘာဒီမိခွန်းတွေချီးမြှင့်တယ်တမန်တော်ဘသူတွေကိုတွေးခဲ့တယ်ဒါတွေနဲ့ပတ်သက်ပြီးတော့အင်ရှာအလ္လာဟ်ချိန်ရတယ်လို့ကျွန်တော်အနည်းငယ်တင်ပြပြီးတော့အင်ရှာအလ္လာဟ်မနေ့ပြန်စီစဉ်မှာအခန်းကဏ္ဍ9မှာတော့ကျွန်တော်တို့ဒါနောက်ဆုံးဒီကုန်းချုပ်ပြီးမှဖြစ်တယ်လို့ရှိမဲ့ကျွန်တော်တို့အားလုံးကိုသဘောပေါက်တဲ့နားလည်နိုင်တဲ့အခွင့်အရေးတွေကိုချီးမြှင့်ပြီးတော့လက်တွေ့ကျင့်သုံးနိုင်တဲ့အခွင့်အရေးတွေကိုဒါအထူးပဲချီးမြှင့်ပေးသနာတော်မူပါစေYouTube channel မှာလည်းတွားပြီးတော့ဒါ like တွေ share တွေလုပ်ပြီးတော့အင်ရှာအလ္လာဟ်ပြောနေရတဲ့ရည်ရွယ်ချက်ကပါလဲဆိုရင်ဒါကျွန်တော်တို့နုစရတ်ဒီန်ပဲသာသနာကကျွန်တော်ရဲ့ like တစ်ခုကြောင့် share တစ်ခုကြောင့် subscribe တစ်ခုကြောင့်ဒါဘယ်လောက်ထိကဘာကိုပြန့်မလဲအဲ့လောက်ထိဒါနားထောင်တဲ့လူဒါမြန်မာလူမျိုးတွေဒါတကဘာလုံးမှာကျွန်တော်တို့ရဲ့မိတ်ဆွေတွေရှိနေကြတယ်တယောက်ကိုတယောက်ဒါလက်ဆင့်ကမ်းပေးမယ်ဆိုရင်အနည်းငယ်တရားမနည်းကြရင်ပညာရှင်တွေတင်ပြတယ်ဒီစမလာတယ်အခါတလေကြရင်ကောင်းမှုကုသိုလ်တစ်ခုလိုလို့ရှိရင်ငါ့ဟိုမှာတွားပြီးတော့စာလီဘော်ဒီ channel ထဲမှာဝင်ပြီးတော့သာသနာအစီအစဉ်ကိုဒါဘယ်သူ channel ပဲဖြစ်ဖြစ်သာသနာအစီအစဉ်တစ်ခုကိုငါအနေနဲ့ယူပြီးတော့ဒါ share လုပ်လိုက်တာပဲဆိုပြီးတော့အဲ့ဒီမှာအဲ့ဒီကောင်းမှုကုသိုလ်လို့ရှိမြတ်ဟိုမှာငါအတွက်တိန်းထားတယ်ငါဂျန်နတ်သွားဖို့အတွက်လုံလောက်သွားပါတယ်ဆိုတဲ့အကြောင်းကလည်းဒါအင်ရှာအလ္လာဟ်တာလာဒါဖြစ်သွားနိုင်တဲ့ဝဟိဘူဆာလီဟီနာဝလစတူမင်ဟွမ်လာအလ္လာဟ်ယရဇ်ကူနီဆလာဟာဝအာခီရူဒါဝါနာအလ်ဟမ်ဒူလ illah ရဘ်ဘီလ်အာလမင်ဂျဇာကုမလ္လာဟ်ခိုင်ဆူဘဟာနလ္လာဟ်ဘိဟမ်ဒီဟီဆူဘဟာနလ္လာဟ်အလ်အဇီမ်အစ္စလာမူအလိုင်ကုမ်ဝရဟ်မတုလ္လာဟီဝဘရကာတု